အားလုံးပဲမင်္ဂလာပါဗျာလက်ခဲတီတီဖြစ်နေခဲ့တဲ့ခြေသီးသင်းမဲ့တန်းဆင်းရတော့မလို့လို့ပန်းရှင်ကိစ္စရဲ့ကြောင့်ဆိတ်ရှုပ်ထွေးခဲ့ရတဲ့ကိစ္စရက်တွေကတော့ပြီးသွားခဲ့ပါပြီခြေသီးသင်းဟာတော့ဘိုလီအဖွဲ့ကခြေသီးသင်းရဲ့ပန်းရှင်အပြောင်းလဲကိစ္စကိုအဆင်ပြေသွားပြီဖြစ်ကြောင်းတော့ဘိုလီတို့နဲ့သဘောတူညီမှုရရှိသွားပြီဖြစ်ကြောင်းကိုတရားဝင်ထုတ်ပြန်သွားခဲ့ပါပြီအဲ့ဒီတော့ခြေသီးသင်းအားပေးသူကျွန်တော်တို့ကဲ့သို့သောအားပေးသူများအားလုံးစိတ်ချမ်းသာကြရပါပြီ။တော့ဘုရားရဲ့ခြေသီးသင်းကိုနောက်ဆင်မြင့်နိုင်ခဲ့မယ်၊မြင့်နိုင်လိမ့်မယ်ဆိုတာကိုပြောချင်မလို့အောင်ယုံကြည်မှုရှိခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့တွေကဟောင်းဖောင်းမှာသမင်းအဖွဲ့လိုလုံနေပဲအလုံးနဲ့တက်သေးပြမယ်အဖွဲ့ဆိုတာကိုသူတို့မျက်နှာတွေသူတို့ရဲ့လုံပုံကံပုံတွေကြည့်ုံနေတယ်သိရှိနိုင်ပါတယ်။အခုလည်းခြေသီးသင်းထုတ်ပြန်တဲ့နေရာမှာတော့ဘိုလီအုပ်စုက 1.75 billion ကိုခြေသီးသင်းနဲ့ဆက်ဆက်တဲ့ Academy တွေ Foundation တွေကွင်းသစ်တည်ဆောက်ရေးတွေ Transfer ကိစ္စရေးမှာပါအသုံးပြုဖို့အတွက်ရင်းနှီးမြှုပ်နှံမယ်လို့တရားဝင်ထုတ်ပြန်ကြေညာခဲ့ပါပြီကျွန်တော်တို့ချစ်တဲ့တတိယဝန်မှာကတော့ထောက်ခံသွားခဲ့ပြီပေါ့ဗျာဝန်မှန်ရဲ့အဲ့ဒါတခုကတော့ပြီးဆုံးသွားခဲ့ပါပြီဒါပေမဲ့ဝမန်ကဲ့သို့သောဝမန်ကဲ့သို့ခြေစည်းကိုချစ်သောတတိယတော့နောက်ထပ်ထွက်ပေါ်လာတော့မယ်လို့မထင်ပါဘူးတော့ဘိုလီတို့လည်းနောက်တစ်ဆင့်ခြေစည်းကိုနောက်ဆင့်တော့မြင့်နိုင်ပါလိမ့်မယ်ဒါပေမဲ့ဝမန်ကဲ့သို့ချစ်တဲ့တတိယတော့ရှိမယ်တော့ထင်တော့ပါဘူးဗျာခြေစည်းအတွက်သတင်းကောင်းကတော့မေလနှောင်းပိုင်းမှာဒီပန်းရှင်အပြောင်းရွှေ့အပြောင်းလဲကိစ္စတွေဟာအပြီးသက်သွားမယ်လို့ခြေစည်းသင်းကတရားဝင်ကိုကြေညာထားပါတယ်အဲ့ဒါကတော့ဝမ်းသာစရာကောင်းဆုံးပါပဲအဲ့ဒီအတွက်ဒီညဘူးနဲ့ပွဲဟာခြေစည်းအတွက်နိုင်ဝဲဖြစ်ကိုဖြစ်လာတော့မှာပါပိုင်းရှင်အပြောင်းလဲဖြစ်ပြီးတော့မှအနိုင်ရအောင်မလုပ်ခဲ့ဘူးဆိုရင်ကစားသမားတွေအတွက်လည်းခက်ခဲသွားနိုင်လို့နောက်လာမယ့်ရာသီနီးပြအတွက်ပါခက်ခဲမှုတွေရှိလာနိုင်ပါတယ်အဲ့ဒီအတွက်ဝမ်းသာစရာသတင်းထဲမှာဝမ်းသာစရာဆင့်သွားအောင်ဒီညကိုအနိုင်ခံကြဖို့လိုအပ်ပါတယ်ဗျာကျေးဇူးတင်ပါတယ်